အေဂျီရွာကိုလာခဲ့ပြီပါလားတဲ့ဟိုတက်ကြီးရွယ်ဦးတွေအများကြီးပဲပိတ်မိနေတယ်တဲ့အဲအေဂျီရွာဆိုပြီးတော့သွားတာတာယုဘွာဖြတ်လဲဖြတ်ကောဘယ်လိုဖြစ်လဲဆိုဒီလိုမျိုးသွားတဲ့ဟာဝဲရရောက်လာတာဝဲရရောက်လာပြီးဒီသွားတဲ့ဆက်လက်တက်ကဒီလိုလဲပြီးတော့နောက်ပြတ်သွားပြီးတော့ဆက်အင်ဂျင်မောင်းကြောင်လို့ခေါ်တာအဲ့ဂျီတီတိုင်းရောကားထက်တော့ပြန်ပြီးပြပါတာဒီဘိုက်ကြီးတွေရောက်ဘိုက်နာလို့ဆိုပြီးတော့ဒီဆက်လီနဲ့သူဘယ်ရွာလဲလို့ပြီးတော့ကူလာတာဘွေးကန်နေတယ်ကျွန်တော်ရဲ့အဲ့ဒီဘိုးပြန်ဥတရဲ့ဘိုးရောက်ဘွေးဥတရဲ့ဆရာတော်ကလည်းချက်ချင်းအဲ့ရဇင်းစေးကပို့ပို့ပြီးတော့ပြပို့ပြီးတော့ပြပြီးအဖွာဘိုးရောယောက်ျားလေးနှစ်ယောက်ဘမရကိုရခုသွားတဲ့ခါမှာတကယ်ရောက်ခဲ့တဲ့နေရာသူတို့ဒီရေတရှိအဆက်နာပေါ့နော်ရေတရှိအဆက်နာကိုသူတို့ကအဲ့နာရွာတွေကိုဒီနေပြီးတော့အဲ့နာနေပြီးတော့ဒီရေတရှိဘက်ပေါ့အဲ့နာရွာတွေကိုသူတက်တက်တော်တို့အင်အားတို့ဘက်ထိပဲရောက်တော့ပေါ့နော်အဲ့ကိုတို့အဲ့လိုမျိုးမနှစ်ပိုင်းအဲ့လိုကားနဲ့လှည့်ပြီးတော့ဒီပစ္စည်းဟိုထောက်ပို့နေတဲ့သွားနေအချိန်မှာလမ်းမှာအဲ့လိုမျိုးအကူအညီတောင်းတာပေါ့ကိုတို့ဒီ ambulance ကားနဲ့သွားတဲ့ခါကျတော့ဟိုအေဂျီရွာကိုလာခဲ့ပြီပါလားတဲ့ဟိုတက်ကြီးရွယ်ဦးတွေအများကြီးပဲပိတ်မိနေတယ်တဲ့ဒီဘက်ကိုလာဖို့ဘလို့မှအဆင်မပြေဘူးတဲ့ဟိုသူတို့ရွာကိုဘလို့မှမရောက်ဘူးပေါ့နော်သူကဒီဘက်၃ရွာထိလောက်ပဲရောက်တယ်အဲ့ဘက်ကျတော့အရန်လာခီးလန်းကျန်းတယ်တဲ့ခီးလန်းဆိုးတဲ့ကြောင့်ဘသူမှမရောက်ကြဘူးအဲ့ရဆိုလဲဟုတ်ပြီလိမ့်စာရောဖုန်းနံပါတ်ကိုပေးဆိုပြီးတော့အဲအေဂျီရွာဆိုပြီးတော့တွားတွားတော့ဘလို့တွားလဲဆိုတော့ကိုတို့ဒီနေပြီးတော့နေပြီးတော့ရင်းဒီရင်းဒီတန်တထားဘက်ကနေပြီးတော့ကိုတို့ဆက်လီနဲ့တွားဆက်လီဆက်လီတစည်းကိုလူသုံးအောင်ပဲဆက်လူတော့ဆိုမောင်းတဲ့လူလမ်းပြရရင်နောက်၄ယောက်၅ယောက်ပေါ့ဟိုမောင်းတဲ့လူကလမ်းပြအောင်အပါမအဲ့လိုဖြစ်တဲ့တော့ကိုယ်ပထမကတစည်းကို၅ယောက်သွားတယ်၅ယောက်သွားတယ်နောက်စည်းလည်း၅ယောက်သွားတယ်အဲ့မသွားတဲ့အချိန်မှာသူကတာယိုးကိုဖျက်တာတာယိုးကနေရေကတာလှုပ်တယ်အဲ့တာယိုးကဖျက်တယ်ဟိုဘက်မှာကရေစည်းအရန်တန်တန်တဲ့ဟာကိုအဲ့လိုမျိုးဖြစ်လဲပြီးကဲတယောက်တော့ဆင်းမရမယ်ဆိုတော့အဲ့နာနီးစရာရွာကိုဆင်းလိုက်တော့အဲ့နာပါလေတစည်းပေါ်တယောက်စီဆင်းခဲ့လိုက်ဆင်းခဲ့လိုက်တော့ကိုတို့ဒီတဲ့ကိုလေတဲ့ဆက်သွားတော့အဲ့တာယိုးကဖျက်လေဖျက်ကောဘယ်လိုဖြစ်လဲဆိုတော့ဒီလိုမျိုးသွားတဲ့ဟာဝဲရရောက်လာဝဲရရောက်လာပြီးဒီသွားတဲ့ဆက်လက်တက်ကဒီလိုလဲပြီးတော့နောက်ပြတ်သွားပြီးတော့ဆက်အင်ဂျင်မောင်းကြောင်လို့ခေါ်တာအဲ့ဂျီတီတိုင်းရောကားထက်တော့ပြန်ပြီးပြပါတာဘာမှလည်းလုံးမလိုက်စက်ကတိတော့ပါတာပေါ့နော်အဲ့လိုမျိုးတွေနဲ့သူကသွားပြီးတော့မှအဲ့ဟာကိုတစ်ပတ်ကြီးပြန်ပတ်ပြီးတော့မှအဲ့ရောက်ရောက်ဖျက်ဖျက်ပြီးတော့မှကိုတို့တနာကြီးဝဲကြော်ကြတယ်ကြီးတော့အဲ့ဗလဲဒီအေဂျီရောက်ရောက်တယ်အဲ့အေဂျီရောက်ရောက်တဲ့ခါကျတော့ကိုတို့အဲ့မှာထမင်းဘူးတွေပါတယ်ပြီးတော့ထောက်ပစ္စည်းတွေပါအဲ့အကုန်လုံးကျော်တော့တော့တော့ဝေဝေပြီးတော့ဒီဘက်ဒီတကြီးရဲ့ဦးရီအရောကိုရဲ့ဆရာတော်ရဲ့နောက်နှစ်ယောက်ကရွာမှာနေခဲ့ပြီးဆာဗစ်ဆင်းတယ်အဲ့ရွာဦးဖုံးချောင်းသွားပြီးတော့အချိန်လေးကြောင်သွားမေးတာပေါ့နော်ဒီဘက်ကတကြီးရဲ့ဦးရီကျတော့အိုက်ဆက်လီနဲ့ပြန်ပို့ပေါ့သူတနားရီခွဲလောက်အသွားတနားရီခွဲအပြန်တနားရီခွဲကြတာဟိုအဲ့ဘုံနဲ့ပြန်သွားသွားပြီးတော့မှအဲ့မှာဆာဗစ်ဆင်းပြန်မိုးကချုပ်သွားချုပ်သွားတဲ့ခါကျအဲ့မှာရသလောက်တကြီးရဲ့ဦးရီတော့လှုပ်ပေးလိုက်တယ်လျှက်ပြန်မလာဘူးအဲ့ဒီမှာပြန်မလာဘူးသူကတကြီးရဲ့လမ်းမှာဆက်မစီးရဲ့လို့သူကတော်တော်ဟိုကိုပုံနေမှာပါတော့တော်တော်အတကြီးအသက်80ဒီဘအဖွားဦးတွေပါတယ်နီးစရာဒီအင်အားယူအောင်ပါမယ်ချပေးခဲ့တယ်နောက်နေ့မနေ့မှသူတို့တက်တက်ဆက်လီအကြီးနဲ့ဒီမြေချောင်းကနေပြီးတော့ပြန်လာခေါ်မယ်လို့သူစစ်တောင်းမင်းနဲ့နီးတာဟိုဆက်လီအကြီးနဲ့မှရမှာဆိုတော့အဲ့ရမို့လို့တဲ့ခါကျတော့အဲ့မှာကိုရိုးကဆောင်းဆောင်းဆောင်းနဲ့မိုးချုပ်သွားတော့ဘလို့မှဖုန်းလိုင်းတွေလည်းမီးလည်းမမီးလိုက်ဖြစ်တော့ကဲအဲ့ဒီဘက်ကိုပြန်လာခေါ်ဦးတယ်ဆရာတော်ကလမ်းပိတ်လမ်းမီးကတော့ပြန်လာခေါ်တော့ကိုရိုးချီကိုည9နိုင်ခွဲပေါ့9နိုင်ခွဲပဲရောက်လာကိုယ်လိုက်ဘုမရောက်လာတော့ညပကြီးမီးလည်းမပေါအောင်ဆက်လီဟိုဗါလဲဒီတက်သားဆက်လီကိုတို့တော့ fiber ဆက်လီနဲ့တဲ့ဒီတက်သားဆက်လီမှာပါဒီ engine နဲ့သူကနည်းနည်းတော့ကြီးတယ်လူရှိရအောင်ဆန်တာပေါ့အဲကို၄ယောက်ကသူလမ်းပြရင်ဆိုတော့ပြန်လည်းပြန်အောင်ဗါရေရအရန်ရေစီးတန်ရေစီးတန်ခါကျလမ်းပြတော်လို့ကိုတို့အဲဝဲကိုပတ်ပြီးထွက်ရတာတပကြီးပဲသူကစစ်တောင်းမြင့်နဲ့စစ်တောင်းမြင့်နဲ့တုံးဖတ်လို့တော့ပဲဝေတော့တယ်အဲ့နေရာနေပြီအဲ့လာရောင်နဲ့အဲ့အောင်ရအောင်ဖြတ်ဖြတ်ပြီးတော့မှအဲ့မှာဟိုဒီကစင်းရိုးပေါ်လေတင်တဲ့ဟာတွေကိုထောက်လို့ရနေတဲ့အချိန်ထောက်ပြီးသွားပြီးတချို့အဲ့မှာမရောမရောလို့အဲ့နေမရောဘူးပြန်စုပြန်စုပြန်ပတ်စုပြီးသွားလို့ခေါမလဲကိုရန်ကုန်လို့ဆိုရင်နောက်ဖေးလမ်းကြီးကသွားသလိုမသွားတာအဲ့နီးပြတ်တော်လို့ပေါ့လမ်းပြတ်တော်လို့ပေါ့နော်အဲ့သွားပြီးတော့ဖုံးချောင်းဘက်ကနေဆိုတော့ဖုံးချောင်းကဘယ်လောက်ထိချိန်ပြုတ်လဲဆိုတော့ကိုရူလေကဆက်ထွက်လို့မရဘူးဘာလို့အုတ်တိုင်းကျိုးပြီးတော့အဲ့အုတ်တိုင်းပေါ်မှာလှိတင်တယ်အောက်လဲဆင်းလို့ပြဘယ်လောက်နဲ့မှမသိဘူးဘလုံးထောက်တယ်ဘလုံးရှိရထောက်လို့မရဘူးပြိုဘာအော်ဒရိုင်းဆိုတာဟာအပေါ်တင်နေတော့အဲ့တော့သူတို့တွေကအကုန်လုံးဆင်းလို့ရတဲ့လူအကုန်ဆင်းပြီးတော့သူတို့ဝိုင်းရွှေရွှေရွှေပြန်ရရပြီးတော့ဒီဈေးညက်လျှောက်တဲ့လမ်းဆိုခေါင်းမိုးနဲ့ကြီးရက်ကတ်နေတယ်အဲ့လိုမျိုးနေရာနေအဲ့ဈေးညက်ခေါင်းမိုးကိုကိုင်းပြီးတော့လေတို့ဆွဲအားနဲ့အဲ့လိုဆွဲတော့အဲ့လိုပြန်လာလာပြီးတော့မှကိုရောအဲ့ရ17ခွဲလောက်မှရင်းဒီစတားထိတ်ကိုပြန်ရတာ
对吧？哦，交流都无，那么哎就怕怕不住撇断来了，你那么干搞路不咯？哎，我比方说，哎，我哩偏要了，哎，你阿妈的阿爸，啊，交流不，周围都对面隔离来吧，每个人隔离来吧，我哎朋友嘛多在那些嘛，然后呢，第差不比不着，六级本的要，八五本的要，九五本的要。对嘛，六月份你要多比如过，阿龙江省的地方，隔离每个在隔离里有七天下来办的，哎，朋友讲嘛，跑过来办的，搞了我有了，反正都哎，都处理东西，哎，弄哎，弄来办办完下来，多没路了，搞不路，阿边办了地，但咩，故意办完下来，他们哦，阿里有追问呀，阿里有顾问呀，我那哎呀，这顾，哎呀，这职业，哎呀，一级哇，一级哇，哎呀，职业多啊，那也叫了，故意，哎，你将来的跑过来。来，队伍的好多啊，成员嘛，是白鸡的了，白鸟都属于哦。是十里的，都白鸟来都困难，孤单上不会干的，都要叫啥的，酒店嘛的，属于哎，比如讲，只能爱的，不会乌代，我不会乌代啊，下路干的，啊，直接哎呀，人这个不顾不了，也不能，比如讲，我没有叫家里了，那么呀，哎呀，你来孤独比比的嘛，哎呀，你不如，就是在那里吧，喏，哎呀，我来教你。比如哎，你跑过来干么子？伢个俺们对象子来，伢伢的。那比如，有了，有了，地到地包的，哎呀，白嘛，地盖子是干的些哩，哎，盖子是干的，一般来讲来个路，哎，地某地隔离的，某地包围的，比如他们某地包围别的，哎呀，我伢一过去别给别包的。我人那隔离一批的话来，我晓得，隔离一批的话来，我把我叫的俺们各隔离一级的话，哎，我来叫的，一批这种明明说盖子的那个来过别的伢包的，伢过来的老么咯？今天干了么么呀？我古代一段，哈里的高等这边叫六文窑，六百文窑来讲了咯。阿斌是哈里什么？过来姑姑阿斌你哪里咯？哎呀，哦，阿龙谁前段过这半年的别墅内嘛的？六谁多少个八百六万三的嘛？阿龙比别墅嘛的，别也给人家八百。你妈比别墅一千，大家嘛谁都是差不多一百块。